democracy federal ပြည်ထောင်စုအရေးကိုပူးပေါင်းပါဝင်နိုင်ရန်အတွက်ရွေးကောက်ပွဲအနိုင်ရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ကတိုင်းရင်းသားနိုင်ငံရေးပါတီ39ပါတီကိုကန့်လှမ်းလိုက်ပါတယ်။နိုဝင်ဘာ12ရက်ကကန့်လှမ်းလိုက်တာဖြစ်ပါတယ်။ကျွန်တော်တို့လွတ်လွတ်လပ်လပ်နဲ့ဒီအကြောင်းအရာကိုညီကိုအချင်းချင်းပွန့်ပွန့်လွင်လွင်ဆွေးနွေးဖို့ကန့်လှမ်းလိုက်တာပါလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဗဟိုအလုံးမှုဆောင်ကော်မတီဝင်ဒေါက်တာမျိုးညွန့်ကပြောပါတယ်။အချို့သောပြည်နယ်တွေမှာတိုင်းရင်းသားပါတီတွေဟာကျေနပ်ဖွယ်ရာရွေးကောက်ပွဲရလဒ်ကိုရရှိခဲ့ပေမဲ့အချို့သောပါတီတွေကတော့ကြီးမားတဲ့အတိုင်းမဖြစ်လာကြောင်းကိုသိရှိရကြောင်းမိတို့ပင်ဖြစ်စေမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအနေနဲ့နောက်နာကတ်မှာဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းရေးအတွက်မမိတ်မတုံဆက်လက်ကြိုးပမ်းသွားမှာဖြစ်ကြောင်းတိုင်းရင်းသားပါတီတွေရဲ့ကြီးမားချက်လည်း NLD ပါတီရဲ့ကြီးမားချက်နဲ့တူညီကြကြောင်းတိုင်းရင်းသားလူမျိုးစုတွေရဲ့ဆန္ဒကိုအလေးထားဆောင်ရွက်ပေးသွားမှာဖြစ်ကြောင်းတိုင်းရင်းသားနိုင်ငံရေးပါတီအနေနဲ့ NLD ကပေါ်ဆောင်မဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုအရေးကိုတက်ကြွစွာပူပေါင်းပါဝင်လိမ့်မည်လို့မျှော်လင့်ကြောင်းစသဖြင့်ရေးသားရတဲ့ကမ်းလှမ်းစာကို NLD ပါတီဒုတိယဥက္ကဋ္ဌနှင့်ဒေါက်တာစောမြင့်မောင်ရဲ့လက်မှတ်နဲ့ပေးပို့ခဲ့တာဖြစ်ပါတယ်။ကျွန်တော်အဲ့ဒီစာကိုတွေ့ပြီးပါပြီ။ဒါပေမဲ့ကျွန်တော်တို့ကဘလို့ပူပေါင်းရမလဲဆိုတာကိုမရှင်းလင်းသေးဘူးဗျ။ဒါကြောင့်ကျွန်တော်တို့ဒီအပေါ်မှာဘာမှမပြောသေးဘဲစောင့်ကြည့်ချင်သေးပါတယ်လို့ကမ်းလှမ်းခံရတဲ့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီဒုတိယဥက္ကဋ္ဌဦးဆိုင်ညွန့်လွင်ကပြောပါတယ်။